ရန်ကုန်တိုင်းဒေသကြီးမင်္ဂလာတုံမှာရှိတဲ့အနုပညာစီစာရိတ်မှာစာရေးဆရာမကြီးဒေါက်ခင်ဆွေဦးရဲ့မွေးနေ့ပွဲကိုစာပေအနုပညာရှင်တွေကျင်းပပေးခဲ့တဲ့အကြောင်းကိုတင်ဆက်ပေးခြင်းပါတယ်။ဒီအကြောင်းပြေဆုံးမှုတော့ MCN သတင်းထောက်အောင်ကျော်မိုးကအခုလိုပဲသတင်းပေးပို့ထားပါတယ်ရှင်။မြို့သားစာပေတသက်တာဆုရှင်စာရေးဆရာမကြီးဒေါက်ခင်ဆွေဦးရဲ့84နှစ်ပြည့်မွေးနေ့အခမ်းအနားကိုရန်ကုန်မြို့မင်္ဂလာတုံမြို့နယ်မှာရှိတဲ့အနုပညာစီစာရိတ်ကြီးဟာမှာဒီဇင်ဘာ5ရက်နေ့ကအနုပညာရှင်တွေနဲ့စုပေါင်းကျင်းပခဲ့ပါတယ်။ဆရာမကြီးဒေါက်ခင်ဆွေဦးရဲ့မွေးနေ့ခမ်းအနားကိုအလှရှင်တွေအနုပညာရှင်တွေနဲ့စာရေးဆရာတွေတက်ရောက်ခဲ့ကြပြီးအမှတ်တရစကားတွေပြောကြားခဲ့ပါတယ်အနုပညာအလုပ်တွေလုပ်ပြီးစစ်စင်းရဲနေထိုင်ရတဲ့အနုပညာသည်ရဲ့ဘဝကိုစာနာမိတာကြောင့်အနုပညာစီးစာရေးဖြစ်ပေါ်လာအောင်ကြိုးစားအားထုတ်နေတာဖြစ်တယ်လို့အနုပညာစီးစာရေးဖြစ်မြောက်ဖို့ဆောင်ရွက်နေသူတွေကပြောပါတယ်တဲ့ရွယ်ကြီးရင်အုံမင်းလာတဲ့အနုပညာရှင်တွေအားလုံးဘဝနေဝင်ခြင်းကိုအေးအေးချမ်းချမ်းနေထိုင်နိုင်ဖို့အနုပညာစီစာရိတ်ဂီဟာကိုစီစဉ်နေတာဖြစ်သလိုအဲ့ဒီဂီဟာပေါ်ပေါက်လာရင်စပေဂီတရုပ်ရှင်စတဲ့အနုပညာသည်တွေရဲ့စီစာနေဝင်ခြင်းအထိအခက်အခဲမရှိကြော်ဖြတ်နိုင်မှာဖြစ်တယ်လို့ဆိုပါရစေ။အနုပညာလုပ်နေတဲ့အချိန်လေးလေးစင်မှလည်းဝေရတယ်လို့ရှိကြတယ်နော်။ဒီနေ့တည်းကမနေနိုင်ကြဘူးများတယ်ပေါ့နော်။တက်ရွယ်ကြီးလာရင်ပိုဆိုးလာတယ်။အဲ့တော့အသည်မရှိတဲ့လူကိုယ်ကိုရရှိတဲ့ပါတယ်။ဒါတော့မှသတိရကြည့်ကြောင်းကြောင်းကြောင်းကိုယ်လူရှိနေတယ်ဆိုတော့လုပ်နိုင်ရတာ။အဲ့တော့သတိမရှိတဲ့လူတွေရောရှိပြီးတော့မဆောင်ဆောင်နိုင်တဲ့လူတွေကခုလိုလူတွေကတိုင်းဖြစ်လာဝမ်းသာစွာအားကျစရာပေါ့နော်။စာပေတစ်ခုလည်းလည်းမဟုတ်ဘူး။ကာတုန်းအကြီးအဲ့ဒီဘက်ကပရင့်မီဒီယာဘက်ကလည်းကတော်တော်လေးရှိတယ်။ဘာဖြစ်ကအားလုံးဆိုတော့အားလုံးတစ်စီတစ်စီရဲ့ဥပညာရည်ရဲ့စီးရဲရည်ပေါ့။ဒါပြင်အဲ့ဒီအခမ်းအနားမှာ ARE Foundation ကလူနာတရင်တစည်းကိုစီးစာရိတ်ကေဟာအတွက်လူရန်ခဲ့ပြီးပန်းရဲ့လန်ဂီတာအဖွဲ့ကတီးသချင်းတွေနဲ့ဖျော်ဖြေခဲ့ကြပါတယ်စာရေးဆရာမကြီးဒေါက်ခင်ဆွေဦးကိုမြမစာပေအကျူတသက်တာရေးသားပြုစုအားထုတ်မှုတွေကိုအတိအမှတ်ပြုပေးအပ်တဲ့အမျိုးသားစာပေတသက်တာစုကို2012ခုနှစ်ကရရှိခဲ့တာဖြစ်ပါတယ်ခင်ဗျာ